ဗြိတိန်နိုင်ငံလန်ဒန်မှာကျင်းပခဲ့တဲ့ Miss World 2014ကမ္ဘာအလှမယ်ပြိုင်ပွဲဝင်ရောက်ရှင်ပြိုင်ခဲ့တဲ့မြန်မာအလှမယ်ဝိုင်းလေးတယောက်စုတစ်ခုမှယူမလာနိုင်ပေဒီဇင်ဘာ16ရက်နေ့မှာရန်ကုန်ကိုပြန်ရောက်လာခဲ့ပါတယ်။တောင်အာဖရိကနိုင်ငံကအလှမယ်တရဖူရသွားတဲ့အပေါ်ဝိုင်းလေးတယောက်ဘလို့ထင်မြင်ချက်ပေးခဲ့တယ်လဲ။တောင်အာဖရိကအလှမယ်အပါအဝင်ထိုင်း၊ Australia, Sweden, American အလှမယ်တွေနဲ့တအုပ်စုတွေကြခဲ့ပြီးအားလုံးရဲ့ခံမှန်းခြေအရတောင်အာဖရိကမယ်တရဖူရမယ်လို့ထင်ကြေးပေးထားပြီးဖြစ်တဲ့အကြောင်းအလှမယ် Rolling Strokes ဟာစေးကြောင်းသူဖြစ်ပြီးရင့်ကျက်သလိုညံရင်ညံသွေးလက်ချက်မြတ်တာကြောင့်ပရာဟိတအလုပ်တွေနဲ့တင့်တော်သူပါလို့ဝိုင်းလေးကဆိုပါတယ်။ညီမတို့အခွဲ့မှာလည်းဘသူကဗာရမယ်ဆိုတော့ကြိုးပြီးတော့မှခံမှန်းကြတာပေါ့နော်။ Premise of Africa ညီမတို့အစရေညီမတို့သူ့ Crown ပေးထားတယ်ပြီးတော့ Australia နဲ့ USA ကလည်းညီမတကယ်ချင်းတွေပဲ။အဲ့လို့ဆိုတော့သူတို့အားလုံးကကြတော့နှစ်နှစ်စဉ်ပေါ့နော်ကြိုးစားလာကြတယ်။ဒီပြန်ပွဲမပြန်ရင်လည်းနှစ်အချိန်အတိုင်းယူပြီးတော့မှကြိုးစားလာကြတာဆိုတော့သူမှအတွေ့အကြုံအရင်ရှိတယ် practice တွေ training အများကြီးရတာတဲ့အခါမှာ Miss Africa ကတော့အရင် intelligent ဖြစ်တယ်သူရဲ့ background ကတော့ဆရာဝန်ပေါ့နော်အဲ့လို့ဆိုတော့ဒီညီမတို့လုပ်ဆောင်မဲ့ practice လုပ်ငန်းတွေအရင်အကိုက်ကိုပြီးတော့သူ့အသက်အရွယ်နဲ့ပြီးတော့ mature ဖြစ်နေတဲ့သူစကားပြောမှုဆိုတော့ကြတော့လေအရင် Miss World ဖြစ်ဖို့အတွက်အရင်တင့်တော်တယ်လို့ထင်တယ်အမှန်အနေနဲ့ပေါ့နော်အဲ့ဒါကြောင့်လည်းရသွားတာပါဟုတ်တိုင်ပွဲတခြားအချိန်ကွာချလို့အစားတောက်နဲ့ရာသီဥတုမချိန်ဆနိုင်လို့တပတ်လောက်အသားကြအောင်ကြိုးစားခဲ့ရပြီးသင်တန်းတခြားပင်ပန်းခဲ့သလိုစိတ်ဖိစီးမှုလည်းများခဲ့တယ်လို့ဆိုပါတယ်။နိုင်ငံပေါင်း122နိုင်ငံပြိုင်ပွဲဝင်အလှမယ်တွေကိုအဖွဲ့၄ခုခွဲထားပြီးစင်ခေါ်မှုတွေကိုအတွေ့အကြုံဖြစ်သင်ခန်းစာယူခဲ့တယ်လို့ပြောပါတယ်။အခြားနိုင်ငံတွေကအလှမယ်တွေဟာလေ့ကျင့်မှုအတွက်အချိန်အများကြီးယူခဲ့တာကြောင့်သူတို့စီကအတွေ့အကြုံတွေကိုရခဲ့တာမို့နောက်နှစ်တွေမှာရှင်ပြိုင်မဲ့မြန်မာအလှမယ်တွေအတွက်မျှဝေပေးသွားဖို့ရှိတယ်လို့ဆိုပါတယ်။ Miss World 2014ပြိုင်ပွဲအတွက်တစ်နှစ်အတွင်းဆိုတာထက်ဘယ်နှစ်မှဘလို့လုပ်မယ်ဆိုတာအစီအစဉ်တည်တည်ချာချာချမှတ်ပြီးပြင်ဆင်သွားမှာအောင်မြင်မှုရမှာဖြစ်တဲ့အကြောင်းမြန်မာနိုင်ငံအတွက်စုတစ်ခုမှတည်မလာနိုင်တဲ့အတွက်စိတ်မကောင်းဖြစ်တယ်လို့တောက်လျှောက်အားပေးလာတဲ့ပရိသတ်တွေကိုကျေးဇူးတင်တယ်လို့ဆိုပါတယ်။ကိုနိုင်ငံတော့စုမရခဲ့တဲ့အတွက်ညီမစိတ်တော့မကောင်းဘူးပြန်ပွဲဆိုတော့သူကကြိုးစားသလောက်တော့စုလို့ရချင်တယ်ပေါ့နော်ဒါပေမဲ့ညီမစုမရခဲ့တဲ့အတွက်လည်းညီမအရင်လည်းအားနာတယ်ဟိုညီမကိုတော့ချက်အရင်လည်းအားပေးကြတယ် Facebook ကလည်းအများကြီးပါပဲ support လုပ်ပေးကြတယ်ပြီးတော့ပြန်ပွဲအတွင်းမှာပဲဒီလန်ဒန်မှာရှိတဲ့မြန်မာလူမျိုးတွေအလန့်နေမြန်မာလည်းနေကြပြီးတော့အတွင်းထဲမှာညီမတွေ့ရတယ်ပေါ့ဆိုတော့ဟိုအရင်လည်းအားရှိခဲ့တဲ့ပြန်ပွဲပြိုင်နေစဉ်အတွင်းမှာပဲပို့ပြီးတော့အဲ့ရမြန်မာတွေလည်းညီမကိုဟိုတက်ပုံလိုက်ရပြီးတော့မှားလိုက်တယ်နောက်နေ့ miss တွေအတွက်လည်းသိခပါတယ်ငါကမှရှိခဲ့မြန်မာတွေအားလုံးကအပင်းကိုအသိမှာပဲဆိုတော့ညီမကိုစကားမှားလိုက်တယ်ပေါ့နော်ဆိုတော့ညီမအရင်လည်းအားရှိတယ်ကျေးဇူးလည်းတကယ်တင်တယ်အဲ့တော့ညီမအခုရရှိလာတဲ့အတွက်ကြောင့်ညီမနောက်နေ့တွေပြန်ပြီးတော့တခြား message support လုပ်သွားမှာပါ